မင်းသမီးမှာလိုက်မမိနိုင်တဲ့အမိုက်စားပြည်ဝဲတင်ဓာတ်ပုံတွေကိုချပြလာခဲ့တယ်။နာမည်ကျော်တေးဦးဆောင်ဝမ်မုံရွှေကြီး။မင်္ဂလာပါပရိသတ်ကြီး။မြန်မာနိုင်ငံရဲ့ထိတ်တန့်မင်းသမီးတလဲဖြစ်တဲ့ဝမ်မုံရွှေကြီးကတော့စေကျော်တဲ့ရွှေကလေးကနေယနေ့ချိန်ထိပရိသတ်တွေချစ်ခင်ကြရတဲ့မင်းသမီးတလဲအဖြစ်အနုပညာလောကမှာတောက်ပဆွာနေရယူထားတာပဲဖြစ်ပါတယ်။ အခုလက်ရှိမှာတော့ဝမ်မုံရွှေကြီးဟာအသက်30ကျော်ရွယ်ကိုရောက်ရှိနေပြီဖြစ်ပြီးအိမ်အောင်ပြုတဲ့အသက်ရွယ်တစ်ခုကိုရောက်ပြီးလို့လဲဆိုရမှာဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့မှာတော့တရုတ်ဆောင်ဝမ်မုံရွှေကြီးကသူမရဲ့အခြေအနေနဲ့ပတ်သက်ပြီးပထမဆုံးအကြိမ်ပြည်သက်တွေကိုဖွင့်ဟလာခဲ့တာပဲဖြစ်ပါတယ်။ဝမ်မုံရွှေကြီးဟာသူမရဲ့ချစ်သူစီကနေလက်ထပ်ခွင့်တောင်းခ
ဆိုင်ရတီငါးခါရက်ထဲမနေတဲ့စိန်လက်ဆွကြီးနဲ့လက်ထွက်ခွင့်တောင်းခံခဲ့ရတာကြောင့်မိတ်ကလေးပြည်သက်တော်တော်များများရဲ့အားကြခြင်းကိုခံခဲ့ရတာလည်းဖြစ်ပါတယ်။ ဝမုံရှိကတော့စစ်သူစီကဘလောက်တောင်တံမိုးထားခံရလဲဆိုတာလက်ထက်ခွင့်တောင်းခံရတဲ့စိန်လက်ဆွတကွင်းနေနေတဲ့တိတာနေပြီးပဲဖြစ်ပါတယ်။ကိကိရဲ့အခြေတွေကိုလက်ခံပိုင်ဆိုင်ရရှိခဲ့တဲ့သူကတော့အလမဲမိုးဆက်ဝိုင်းရဲ့အကူအရှင်ဖြစ်တဲ့ဂရင်းဆာကဲကုမ္ပဏီပိုင်ရှင်နိုင်ဖြိုးကျော်ဆိုသူဖြစ်တယ်လို့လည်းသိရှိရပါတယ်။ ဒီနေ့ဒီမှာဆိုရင်တော့မမုံရွှေကြီးကဘယ်မင်းသမီးကမှလိုက်လို့မမိနိုင်တဲ့ပြီးဝတ်တင်မိုက်စာတပ်ပုံတွေကိုလည်းသူရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်ချပြလာခဲ့တာပဲဖြစ်ပါတယ်။မမုံရွှေကြီးတို့ချက်သွင်းတဲ့ဥယျာဉ်ရှင်သက်ရှုမောပွဲအမိုက်စာပြီးဝတ်တင်တပ်ပုံတွေကိုအခုလိုပဲဖော်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။